ရန်ကုန်တိုင်းဒေသကြီးစီပင်သာယာရေးဝန်ကြီးရန်ကုန်မြို့တော်ဝန်စီပင်သာယာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘိုထေးသည်ဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညင်ကြီးအတွင်းရေးမှူးဦးညွန့်ဖင်နှင့်ကော်မတီဝင်များသက်ဆိုင်ရာဌာနမှူးများလိုက်ပါ၍ယနေ့နံနက်ပိုင်းကဗဟန်းမြို့နယ်ရေတာရှည်ရက်ွက်အာဇာနီလမ်းရှိအာဇာနီပိတ်မှန်သို့သွားရောက်ပြီးအင်ဂျင်နီယာဌာနအဆောက်အအုံနှင့်ပန်းဥယျာဉ်နှင့်အာဇာခွင့်များဌာနတို့ပူပေါင်း၍ပြုပြင်မုံမှန်နေမှုများအားတွားရောက်ကြည့်ရှုစစ်ဆေးပါတယ်ရှေးဥစွာမျိုးတော်ဝင်တဲ့အဖွဲ့သည်အာဇာနီပိတ်မှန်ရှင်းလင်းဆောင်သို့တွားရောက်၍ရှင်းလင်းဆောင်အတွင်းပြင်ပြုပြင်မုံမှန်နေမှုများအားကြည့်ရှုစစ်ဆေးပြီးအဝင်လမ်းရေနှုတ်မြောင်းများရေစည်းရေလာကောင်းမွန်ရေးအတွက်အမိုက်တရိုင်များဆဲယူရှင်းလင်းရန်မြေယာရှုခင်းများပြုပြင်ရန်တစ်ပင်ကြီးများအလင်းဖွင့်၍အောက်အတက်များရှင်းလင်းရန်နှင့်သွေးစည်းကံဝင်ခြင်းစိမ့်လန်းစုပြည့်ရေးနှင့်တန်ရှင်းတာယာတတ်ရရေးဆောင်ရွက်ရန်မှာကြားပါတယ်အရင်နောက်မျိုးတော်ဝင်တဲ့အဖွဲ့ဟာအာဇာနီဘိတ်မှန်အဝင်လမ်းပဲရှိအာဇာနီပုဂ္ဂိုလ်ကြီးများ၏အထုပ်ပတ်တိများနှင့်အဆိုမိန်များရေးသားပြသထားသောဆိုင်းပုံများအားဆေးတုပ်ပြုပြင်နေမှုဘိတ်မှန်ဆေးတုပ်နေမှုဘိတ်မှန်ရင်းမြင်ကြွေပြများပြန်လည်ကြေးချွတ်ဆေးကြောနေမှုအာဇာနီကောင်းဆောင်ကြီးများ၏ဂူဘိတ်မှန်များပြန်လည်ပြုပြင်မုံမှန်နေမှုတို့အားကြည့်ရှုစစ်ဆေးပြီးဘိတ်မှန်တွင်သို့ဖြတ်သန်းစည်းဝင်သည့်သွေးစည်းကံရေရှံပေါက်မြေအောက်ရေမြောင်းရေစည်းရေလောက်ကောင်းမွန်ရေးဆောင်ရွက်ရန်ဗိမာန်နေရှိရိပ်ရပင်များအားပုံသွင်းပြုပြင်ရန်နှင့်မြေယာရှုခင်းဆောင်ရွက်ရန်မှာကြားပါသည်အဆိုပါအာဇာနီဗိမာန်တွင်အာဇာနီနှင့်လွမ်းသူပန်းခွေချအခမ်းအနားကိုနှစ်စဉ်ကျင်းပလာခဲ့ရာမှာရန်ကုန်မြို့တော်စီမင်းသာယာရေးကော်မတီအနေဖြင့်2023ခုနှစ်ဖေဖော်ဝါရီလတွင်ရင်ကျေးမှုဝန်ကြီးဌာနမှလွှဲပြောင်းလက်ခံရယူကာဗိမာန်ကြံ့ခိုင်ကောင်းမွန်ရေးနှင့်ဗိမာန်ဝန်ကြီးစိမ့်လန်းစုပြည်ရေးအတွက်စိတ်ဆက်မပြတ်ပြုပြင်မုံမှန်ထိန်းသိမ်းခဲ့သည့်အပြင်မြန်မာနိုင်ငံလွတ်လပ်ရေးကိုအသက်နှင့်စတွေရယူပေးခဲ့သောအာဇာနီကောင်းဆောင်ကြီးများအားအောက်မေ့အမှတ်ရပြီးလွတ်လပ်ရေးကိုထိမ့်သိမ့်လူစိတ်များပြည်သူများအတွင်ကိန်းအောင်စေရန်ရည်ရွယ်၍အများပြည်သူလေးလံနိုင်ရေးအပတ်စဉ်တနင်္လာနေ့မှအပနေ့စဉ်ဖွင့်လှစ်ထားလျက်ရှိကြောင်းသိရပါပါတယ်ခင်ဗျာ။